ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်မြို့မှာအထက်ကနေထိုင်တဲ့ရင်းနဲ့ရင်းကြားတိုင်းရင်းသားလူမျိုးစုတွေဟာရင်းချင်းမှုတလိနဲ့တိုင်းရင်းသားလူမျိုးတွေပျောက်ွယ်သွားမှာကိုစိုးရိမ်ရတယ်လို့ဒေသခံလူမျိုးစုတွေထံကသိရပါဗျ။ဒီတိုင်းရင်းသားလူမျိုးစုတွေဟာနမ်ဆန်မြို့မှာရှိတဲ့မတ်မုံမွန်းကျေးရွာအုပ်စု၊နန်းလင့်ကျေးရွာအုပ်စုတို့မှာနေထိုင်ကြပြီးတတ်တတ်မှတ်မှတ်ရွာပေါင်း73ရွာသာရှိတော့ပြီးတရွာကိုအင်ဂျင်ပေါင်း35ရင်ကနေ100ကျားရှိတယ်လို့ဆိုပါတယ်။လူမျိုးနှမျိုးပေါင်းမှာကလူရည်တထောင်ကျော်လောက်သာရှိတော့တယ်လို့သိရပါဗျ။ရှင်းတဲ့တိုင်းရင်းသားလူမျိုးစုတွေဟာဖွံ့ဖြိုးတိုးတက်မှုနောက်ကျပြီးလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ခန့်ကလေးကရှမ်းပြည်လူရိုင်းတွေလို့ခေါ်တွင်ခဲ့ကြတယ်လို့သိရပါဗျ။အထက်အနေနဲ့ထေရဝါဒဗုဒ္ဓဘာသာတွေဖြစ်ကြပြီးနှကိုးကွယ်သူတွေလည်းအနှင်းငယ်ရှိပါတယ်။သူတို့ဟာကျန်စစ်သားမျိုးနွယ်စုတွေလို့ခံယူထားပြီးရိုးရာဖြစ်တဲ့အနှံ့ရဝစ်စုံနဲ့ဗောကျဲတက်တဲ့အစင်းကြားဝစ်စုံတွေကိုသာအထက်ဝစ်စင်လေးရှိပါတယ်။ဒီတိုင်းရင်းသားတွေဟာတနိုင်တပိုင်ဆိုက်ပြိုးရေးလုပ်ကင်ပြီးစားဝတ်နေရေးအတွက်ငှားရှာဖားရှာတာတန်ခါလုပ်ငန်းတွေငှက်ရှာတာတွေလည်းရှိရလို့သိရပါတယ်။ရိုးရာပွဲတွေကိုလည်းပြုလုပ်လေးရှိပြီးယာတိအလိုက်ကောက်သစ်စားပွဲ၊ရှင်လောင်းပွဲ၊စွန့်တုတ်ရက်လေပွဲကြီးတွေ၊နာရီပွဲ၊မိုးခေါ်နှက်စင်တက်ပွဲနဲ့သတင်းကြုတ်ပွဲတွေကိုပြုလုပ်လေးရှိပါတယ်။တိုင်းရင်းသားဒူရီယာတွေအနေနဲ့ကိုပိုင်လုပ်ဂီတာ၊ဝါတီဝိုင်းဘူးပလွေမှုဝိုင်းကျိုးလေးချောင်းတက်ဘင်းကျိုးပုံစံတူရိယာတီးမှုတာတွေကိုပြုလုပ်ကြပါတယ်ခေါကွန်ရာအဲ့ဒါစနေဟုတ်ဘူးပလွေနဲ့အပြိုလူပြိုလှဲပွဲဟာအရင်ကရှိခဲ့ပေမဲ့အခုအခါမှာပြောက်ွယ်ခဲ့ပြီးဖြစ်ခါအိမ်အောင်ပြုပါကနှစ်ဖက်အတိုင်းဝိုင်းနှစ်နေရာလုံးမှာမင်္ဂလာပွဲကိုရင်ကျင်းမှုအရဧည့်ခံကျွေးမှုတဲ့ဒလိရှိတယ်လို့လည်းသိရပါတယ်ရှမကအဖြစ်ရိုးရာဆန်ရက်တွေကိုယောက်ျားမိန်းမမရွေးတောက်သုံးကြပြီးကိုင်းရကိုအရွယ်ရောက်ခဲကစားသုံးကြတယ်လို့ဆိုပါတယ်။ဒီလိုမျိုးစုတွေအနေနဲ့ပညာရေး၊ကျန်းမာရေး၊နှင်းစစ်မီနဲ့တောက်ရည်တန့်စားတဲ့အခွင့်အရေးတွေဆုံးရှုံးလျက်ရှိရလို့သိရပါတယ်။